တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လတရနေ့ရက်နေ့ခုနှစ်နေ့အတွင်းအောင်မြင်မှုတွေရှိတယ်ရည်မှန်းချက်အစ်စ်တွေဆောင်ရွက်နိုင်တယ်အတိုက်ခံအားလုံးကိုကျော်လွှားနိုင်တယ်အခက်အခဲကြားကထိုးပေါက်ထိုးတယ်မယ်ဆုံးဖြတ်ချက်မှန်မယ်ဥတီကျက်စစ်တွေလက်တွေ့ကောင်းထည့်ဖော်နိုင်တယ်နေရာဝင်းကျင်တွေမှာကောင်းသောပြောင်းလဲဖြစ်လာမယ်။ပေါ်ပေါက်လာတဲ့ခွေရည်စစ်တရားကိုအတွက်အမှန်တကယ်ကျိုးပေးလိမ့်မယ်။တရနေ့ကဂျန်တိုင်းအောင်ဆောင်းနေမြောက်ပြီးလုံတိုင်းကျိုးပေးတဲ့နေ့တစ်ခုဖြစ်တယ်။နေရနေ့မှာရပိုင်ခွေနေတောင်းဆိုခြင်းနဲ့အရဝေးနဲ့ဆက်ဆက်ခြင်းနဲ့ကျိုးပေးတယ်။သုံးရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းဒုက္ခိစ္စစီးပွားကိစ္စဆောင်ရွက်အောင်မြင်ခြင်းနဲ့ရှိ။လေးရက်နေ့ကအတတ်ပညာဉာဏ်ပညာကိုသုံးချပြီးတိုးတက်မယ်ချဲထွင်လိုက်တဲ့လူတွေထူးထူးခြားခြားတိုးတက်မယ်ငားရည်နည်းကယံများမယ်တိုက်ခတ်များမယ်ပဋိဘက်ကတွေဖြစ်တတ်တယ်မတော်တဆညင်ရှိတတ်တယ်အနောက်တောင်ရက်ကိုဒီသွားစဉ်နေရှိတတ်ပါတယ်မနေ့9နိုင်နေ10နိုင်ခွဲကြသွားလာကျူဆက်ရမယ်အနေထားရှိတယ်6ရည်နည်းကတော့အလုံးစုံကံကောင်းခြင်းနဲ့အစီပြေခြင်းတွေရှိတယ်။ကောင်းစီကောင်းရှုပ်ပြည့်ရင်လည်းလူနဲ့ချစ်ခင်ခြင်းကျက်စီတိုးခြင်းကြောင့်ပဲ။ခொနည်းနည်းအထူးကံကောင်းတဲ့နေ့ဖြစ်တယ်။ရည်မှန်းထားသည့်တို့ကိုလက်တွေ့ကောင်းထည့်ဖို့နိုင်တဲ့အရဝေးနဲ့ဆက်ဆက်ပြီးဆောင်ရွက်တဲ့ကိစ္စကြိုးပေးမယ်။ကောင်းစီကောင်းရှုပ်ပြည့်ဖို့အတွက်အမြဲတမ်းကောင်းတဲ့မင်္ဂလာရှိသောနေ့မြတ်တစ်ခုဖြစ်ပါလေ။တပတ်တာကာလအတွင်းမှာတနင်္လာနေ့အင်္ဂါနေ့ပုထုနေ့မွေးသူတွေကိုကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှည်လေးတွေရှိတတ်တယ်။တင့်ငါကိုကနန်းနေ့အကျိုးပေးပါတယ်။အဝါရောင်လေမောရောင်နှုတ်နေ့ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါအလုံးစုံဆင်ပြေသွားမယ်။အဝါရောင်ပန်းဝင်လေးတွေဖျားကတ်လူပြီးတော့လောရာဆူတောင်းရဲ့ဆူတောင်းပြည့်မဲ့ကာလဖြစ်ပါတယ်ကျေးဇူးတင်ပါအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ10ရက်နေ့ကနေစပြီးတော့ခொနည်းနည်းကာလတော်တွေမှာငွေကြီးကံကောင်းခြင်းအလို့ကြစီအောင်မြင်ခြင်းဘဝတုတ်တဲ့ခြင်းအကေကေအလုံးကိုကြော်လွှား၍လူရဆန္ဒပြည့်မြတ်ပြည့်စုံခြင်းမြင့်မြတ်ခြင်းနဲ့ကောင်းသောစိတ်နဲ့လောကီခြင်းတို့ရှိသူတွေနဲ့တွေ့ခြင်းကောင်းသောသူများထံမှထောက်ကူရခြင်းများရှိတဲ့အပြင်ပြည့်ရသူတွေမှထူးထူးခြားခြားစံဖွဲ့မယ်ပုံမှန်နဲ့ပူပြီးတော့ငွေကြေးကိစ္စအောင်မြင်မှုကိစ္စတွေဖန်တီးနိုင်တယ်ကာလအတကြာစိုင်းငံ့ထားတဲ့လူတွေကိုထိုးဖောက်လုပ်ခိုင်းနိုင်တယ်ကောင်းသောသတိစကားကောင်းသောကြောင်းရာတွေကိုရရှိနိုင်ပါတယ်။တရက်နေ့မှာရာရာစင်ပြေသောနေထားနဲ့တိုးတက်ခြင်းကြောင့်ပဲ။နှစ်ရက်နေ့ကတော့စိတ်နှောက်ရှည်များခြင်းတိုက်ခတ်များခြင်းကြောင့်ပဲ။သုံးရက်နေ့ကတော့အရာရာပြေပြေလည်လည်နဲ့အစဉ်ပြေပြေဖတ်နည်းနိုင်ခြင်းကိုကြောင့်ပဲ။လေးရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်ရခြင်းနဲ့တိုးတက်ခြင်းကိုကြောင့်။ငါးရက်နေ့ကအလုံးစည်းဝါးတိုးတက်မယ်။မတော်တဆအညီကိုတော့ကျူဆိုင်ရမယ်။အနောက်တောင်ရက်ကိုတည်သွားစဉ်အညီဖြစ်တတ်တယ်။မနေ့9နိုင်နဲ့စင်နိုင်ခွဲတွင်သတိထားမှာပေါ့။6ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုကြောင်း။9ရက်နေ့မှာရံများမယ်မနာလိုသူပေါ်မယ်အတိုင်းခံလေးတွေနဲ့ထိတိုက်တွေ့တတ်ပါလေ။တနင်္လာနေ့အင်္ဂါနေ့ပုထုနေ့မွေးတဲ့သူတွေနဲ့ပူပေါင်းပြီးတော့လှုပ်တဲ့လှုပ်တဲ့အစဉ်ပြေတယ်။တနင်္ဂနွေနေ့သောကြနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်ပါလေ။ရှစ်ခုံကိုကနန်းနေ့ကျိုးပေးတယ်။အနဲ့ရောင်ပြာရင်ရောင်နဲ့ပြာရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်။ဒီကာလအတွင်းမှာဩဂုတ်လ6ရက်နေ့9ရက်နေ့တွေဟာကောင်းစီကောင်းရှုပြုဖို့အတွက်မင်္ဂလာရှိတဲ့ရက်တွေဖြစ်တဲ့အဲ့ဒီနေ့တွေကနှစ်သက်ရာနှစ်ကိုရွေးပြီးတော့ကောင်းစီကောင်းရှုပြုရင်တော့ထူးခြားတဲ့ကံနဲ့
နတ်ချစ်ခင်ချင်းလူချစ်ခင်ချင်းအခက်အခဲဖြစ်ရှင်းနိုင်ခြင်းတွေကိုကြောက်မယ်အညာဆိုးကင်းမှုတွေကိုအိမ်မှာသုံးနေတဲ့ခြေသုပ်ဘွားအဟောင်းတစ်ခုရှာဖွေဆွံ့ပြက်လိုက်ပါကျေးဇူးတင်ပါတယ်ဗုဒ္ဓနဲ့ဘွေသူအလုံးမင်္ဂလာပါ2024ဩဂတ်လ10ရက်နေ့ကနေ9ရက်နေ့တော်တွေမှာအပြောင်းလဲနဲ့တိုးတက်မှုလမ်းကြောင်းသစ်ပေါ်မှာရောက်ရှိတယ်စီမံထားခြင်းမရှိဘဲရုပ်ချီလှုပ်လိုက်တဲ့လောကထူးခြားတဲ့အောင်မြင်မှုကိုရနိုင်မယ်စူဆောင်းမယ်လို့သတ်မှတ်ထားတဲ့ငွေကြေးတွေအကုန်သုံးဆွဲပြရနိုင်မယ်ငွေလက်ထဲမှာပြတ်သွားပြီးစိတ်အနှောင့်အယှက်တွေစိတ်သောကတွေရောက်နေစေငွေဝင်လမ်းတွေပြန်ပေါ်လာနိုင်မယ်ကိုယ်ကိစ္စတဲ့သူတစ်ပါးကိစ္စတွေကိုလိုက်လံဆောင်ရွက်ရင်းအချိန်ကုန်လူပန်းစိတ်ပန်းဖြစ်ပြီးတော့သူများကြောင့်ကိုယ်မှာရံများခြင်းရံမှုခံရခြင်းတွေထိတော်ချုံနိုင်တယ်တရက်နေ့မှာပြဿနာခက်ခဲတွေကြားတဲ့ထိုးပေါ်ပြီးမှတိုးတက်မှုကိုရမယ်နှစ်ရက်နေ့ကတော့ရံများနေတာပဲအချိန်လွဲခံရမယ်ဘလို့ကောင်းအောင်လုပ်လို့ကိုယ်ပေါ်မှာဘယ်သူမှအကောင်းမမြင်ဘူးသောရည်နေ့အထူးကံတက်လာမယ်အရာရာအစီပြေမယ်မိကောင်းဆွေကောင်းထောက်ကူရမယ်ရသူပင်လျင်ကိုနဲ့မိတ်ဆွေဖြစ်နိုင်တယ်လေးရည်နေ့မှာပြောင်းလဲခြင်းရဲ့အနှစ်သာရကိုကြော်မယ်အတိုင်းခံနေရာလုံးကိုကြော်ပြီးတိုးတက်မယ်အင်ပဒံသက်ကြီးတဲ့သူဒုထာနေကောင်းသောအထောက်ကူရနိုင်မယ်ငါးရည်နေ့မှာငွေကြီးကံကောင်းမယ်လက်ဖွင့်မယ်လူပတ်ပြည့်မယ်ဒါပေမဲ့နောက်တောင်ရောက်ကုန်ဒီသောစဉ်အနေရှိတဲ့တဲ့မနေ့9နိုင်နေ10နိုင်ခွဲအတွင်းသတိထားရမယ်6ရက်နေ့အဲ့ဒီမှာခေါင်းလျှော်လိုက်ရင်ထူးခြားတဲ့ကံတိုးတက်ခြင်းနဲ့အောင်မြင်မှုကိုရရှိနိုင်တယ်လူနဲ့ချစ်ခင်ခြင်းကိုရမယ်9ရက်နေ့အဲ့ဒီနေ့ကတော့မိမိရဲ့စပင်စတိုင်ပုံစံကိုပြောင်းလိုက်ရင်သာမန်နဲ့မတူတဲ့စမ်းဖွင့်ခြင်းတွေရလာနိုင်မယ်ပြီးတော့အဲ့ဒီနေ့ကလည်းအရာဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လူတွေကြိုးပေးမယ်ကံကြမ္မာလွှမ်းမိုနေတယ်တင်းလာနေသောကြနေစနေနေ့ဝေးသူတွေတပတ်တွင်ကြိုးပေးမယ်တင်းကလေးဗုဒ္ဓနဲ့ဝေးသူများကြောင့်စိတ်ရှုပ်မယ်အညံ့ကြုံမယ်ခက်ခဲရှိမယ်တလေးကိုကနန်းနေကြိုးပေးတယ်အညိုရောင်အပြာရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါပြစ်ထားတဲ့မသုံးတော့တဲ့ပိုက်ဆံရေးအဟောင်းတစ်ခုယူပြီးသုံးလိုက်ပါထူးခြားစွာငွေကြေးကံနေကောင်းလာပါမယ်ကျေးဇူးတင်ပါတယ်